ميلو ليا عمي أري ولا وين ودي داري كبيرو شينا ومينو وين هذا تاني وين ميري ليه تكتب كم هذا تبي إلو إليه كبيرو تاني شينا يا تاني ميلو متى تشوف تشوف لي كم هذا تاني ليه بيلا بيلا ليه هذا بلوشي دولو سورة هذا تاني ميلو ไปไล่เลยเนี่ยที่กอดละลาวิริยุบายทําหมอกดีนายกดีออกมาคันพุทธิกัตติตอนนี้ลั่นหล่อลั่นน่ะตาลีเมนูเลตะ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 ไปตะตะตะไปห่าสอบขึ้นน่ะตะเกยขึ้นน่ะเออว่าเราจะได้ลงนี่ขึ้นได้คันแล้วมันดาตะเมเนน่ะฉิเอาขึ้นโยยาพี่เมเนห่าสอบขึ้นน่ะห่าสอบขึ้นน่ะมารู้ก็มาตะตะเต็มดีเอ๊ะตาลีเมเนติริกว่าสุดีโยเอราวิริยุบาไปโยเมยได้ชิดะเนี่ยฉิบิ๊อ เอ็งมาตาลีเมเนอารมณ์ก็ตะบะเลยคลีบะปัจจังอารมณ์ตะเลเจ้าตรีเนี่ยตูเนเนี่ยเมงก็ข่มเลเจ้าตรีเนี่ยมีเสียบาเอเสียบิยะขาจะตะโดโดเยอะสุดไอ้มามหานามินีโหเลยอ่ะมามีเนี่ยมหานามินีโหเลยอ่ะมามีเนี่ยขาจะมานามินีโหข้อสอบว่าตะวิขอว่าขอว่าได้ขาจะนักขีเยกันเยกันนี่เนี่ยไปแล้วเวลาเดี๋ยวโหเชิงกันจะยောက်ไปเวลาเดี๋ยวโหเชิงกันยောက်ได้ขาจะ ဘုရားနဲ့ဘုရားနဲ့ဘယ်ဟိုက်ဘုရားပြညာဇာဘလောက်ကြီးလို့ဆိုတာဘယ်လိုပြတဲ့ကြည့်ဒီမဟာနာမင်းကြီးဇာဇာဇာဘလောက်ကြီးလို့ဆိုတာကြုံမရပါနဲ့ဘုရားတော်ဒီကနေနတ်ဘုရားတတ်ပါကျွန်တော်ဘုရားတော်ကြီးနေနေဆွေမင်းကြီးခွတ်တော့လေမင်းတော်လေဘုရားကြီးပါနဲ့ဒီချိုးမရနေဒီပါနဲ့ဒီချိုးမရနေအာဘုရားတော်ထုတ်ပါထုတ်ပါဘုရားရှင်ကြီးပါပဲ ဒီတော့လည်းဘုရားတော်နဲ့ဘုရားတော်ကြရပါလို့ဆိုပြီးတော့အဲ့ဒီမှာဒီရှင်ချိုးတာမျိုးကြီးတယ်ဒီချိုးကိုဖွင့်တော့တဲ့ခါကျတော့ဘယ်လိုလုပ်လို့ဆိုတော့မဟာနာမင်းကြီးရှင်းတော့ကရှင်မင်းကြီးအောင်လို့ရှိတယ်သဘင်ရှင်ထားတယ်အဲ့တော့ဘယ်လိုလုပ်လို့ဆိုတော့ရေထဲကိုပုံရှင်သွားပြီးတော့သဘင်ကိုဖြေခြေမချားပါသဘင်ကိုညှက်ပြီးတော့ခေါင်းနဲ့သဘင်ကိုကွေးပြီးတော့ခြေမချားပါသဘင်ကရှေ့ပြီးမဟာနာ
ဒီမှာပါပါအဲ့ဒါဒီလိုသင်္ခါရပြန်လာတာလေအဲ့
ဘုဒ္ဓံသာဟံဘာဝဇ္ဇနေသာဝကောပရိပါဒယေ
ယဝခရတဘုံဇတမာသဘုံဇတသာလယောဘေကဝေပရိသတ်လေးပြာရှင်သာရှင်သမီးတို့အာငါတိဖုဒ္ဒတဖုဒ္ဒဘုရားရှင်ကိုရောမြရဲ့ပါဝစနေသာသနာတော်မြတ်မှာသာဝကေတပိသာသာဝကတို့ကိုပฏิပါတယေဆေရခဲ့ဘူးလေပြီယေဝမူယောသံကိုခရထခဲကြကုန်လောဘုံဇထစားကြကုန်လောတလယောတလီစံတို့ကိုမာသာဘုံတတမစားကြကုန်လင်ဣတိဤသို့ပฏิပါတယေယဟန်တော်တို့အားဆဲရဲခဲ့ဘူပါမိတိလို့ဘဂဝါဘုံတော်၆ဆူအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝစာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါမိတ္တိဘုန်းကြီးတို့ဘုရားအလောင်းတော်တခုသောဘဝဘုရားရှင်ကိုရောင်မြတ်ကဘာဘုရားတို့ဆိုဖုတ်သလိုအမိရတဲ့မြတ်စွာဘုရားလက်ထက်အဲ့ဒီဖုတ်တာဘုရားရှင်ကိုရောင်မြတ်ပွင့်တော်မူရာကာလဘုရားရှင်ကိုရောင်မြတ်ရဲ့ဖုတ်တာတာဖုတ်တာဘုရားရှင်ကိုရောင်မြတ်ရဲ့ပါဝယ်စနေတတ္တမသုံးမြတ်သာသနာတော်မြတ်၌သာဝကေဖရာရတပိသံသာဝကယဟန်တံဃာတို့တို့ကိုယဟန်တံဃာတို့ဒီမြို့ရဲ့ရွာရဲ့ဆုံးကန်သွားပြီးတော့ဆုံးဖုံးပေးကြတာအဲ့ဒီဆုံးဖုံးပေးနေတဲ့အချိန်မှာဘုန်းကြီးတို့ဖရာလောင်းတော်ကြီးကလဲပင်အဲ့ဒီနားကိုရောက်သွားတာအမျိုးကောင်းသားတယောက်ပါအဲ့ဒီဘွားကတော့သာသနာဝန်ထမ်းရှင်ဟမဟုတ်ပါဘူးရိုးရိုးလူဝတ်ကြောင်းပဲအဲ့ဒါသူဟာသူတန်ဃာတော်ဒီဆုံးဖုံးပေးနေတာဆုံးဖုံးပေးနေတဲ့နေရာကိုရောက်သွားပြီးတော့တန်ဃာတော်ဒီဆွစားတာတွားကြည့်ပြီးတော့ဘာပြောတုံးလို့ဆိုတဲ့အခါကျတော့မြို့သူမြို့သားတွေကမွန်မွန်မြတ်မြတ်နဲ့လောင်းလိုက်တာနှဘုန်းကြီးတို့ဒီခစ်လက်ဒီလိုပါပဲကိုယ်မှာတရားမှုရှိတဲ့တန်ဃာတွေဆုံးကပဲဆိုရင်ချက်ကြတာပဲမွန်မွန်မြတ်မြတ်ဟင်းသုံးလေးခွဲချိုးပွဲခဲပွဲဘောစင်းနေနဲ့ခန်းခန်းနာနာပြင်ဆင်ပြီးဒီလိုကတ်ကြတာပဲမုံမြွမြွကတ်တာပဲအဲ့ဒါတရားတော်မတွေကမုံမုံမြွမြွနဲ့ချက်ပြုတ်ပြီးတော့လောင်းလိုက်တဲ့ဆုံးတွေကိုသင်္ဃာတော်တို့ဖုံးမေးနေတာတွေ့တဲ့အခါကျတော့ဘာသွားပြောတုံးလို့ဆိုတော့အဲ့ဒီမှာအိုးဒီကိုတော်တွေဆုံးကောင်းကောင်းဟင်းကောင်းကောင်းနေစားပြီးတော့အလုံးမရှိအကိုင်မရှိသူများလူတာတန်းတာစားပြီးတော့တကယ်ကောင်းမေဆိုတဲ့ဟာတွေကိုစားတော့ပြီးတော့ဘာမှလည်းအကျိုးများတာမဟုတ်ဘူးအဲ့တော့ကိုတော်တို့ဆွမ်းကောင်းကောင်းနဲ့မတန်မှုအလုံးမရှိတဲ့ကိုတော်တွေဟာဆွမ်းကောင်းကောင်းနဲ့မတန်မှုမှုရောဆွမ်းကိုသာစားတဲ့မရောဆွမ်းမှုရောဆွမ်းဆိုတာမှုရောဆံကိုချက်ထားတာစံချမ်းကြီးတွေဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ကဇဘာ9မျိုးရှိတဲ့ဘယေတ္တကြီးဇဘာဘယ်နှမျိုးရှိလဲအဲ့ဒီဇဘာ9မျိုးထဲမှာမူယောဆွမ်းဆိုတဲ့မူယောဆံဆိုတဲ့ဆံဇဘာကအကျန်းဆုံးအညံ့ဆုံးပဲအကောင်းဆုံးကတလေးဆံတလေးဇဘာအဲ့ဒါကိုယ်တော်တို့တလေးဆွမ်းနဲ့မတန်ဘူးတော်တော့ဘာမှအလုံးလောက်တာမဟုတ်ဘူးဒီတရားတော်မတွေကိုကောင်းကျိုးချမ်းသာကိုတော်တို့ဘာမှပေးတာမဟုတ်ဘူးတရားတော်မတွေအိမ်ရှိသွားတရားတော်မတွေလောင်းယူလောင်းလိုက်တဲ့ဆုံးကောင်းကောင်းဟင်းကောင်းကောင်းတွေယူလာပြီးတော့ကိုတော်တို့ဒီတရားတော်မတွေကိုလည်းပဲပြန်ပြီးတော့ဘာမှလုပ်ပေးကြတာမဟုတ်ဘူးအဲ့ဒီတော့ကိုတော်တို့မယောနဲ့ပဲတန်တယ်မူယောဆောနဲ့ပဲတန်တယ်ဆန်ချမ်းနဲ့ပဲတန်တယ်ကိုယ်တော်တို့ဆံကြောနဲ့မတန်ဘူးလို့အဲဒီလိုပြောခဲ့တဲ့ကံပရိသတ်ရေဝစီကံနဲ့ဘာကံနဲ့လဲအေးအဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်တော့ဘုန်းကြီးဒီဝိဘက်တော်ဆန္ဒပါခေါ်လာတာအခုဘုန်းကြီးပြောပြတယ်
ဘုရားရှင်ကိုရောမြတ်အလောင်းတော်ဘုရားကလုတ်ခဲ့တဲ့ကံဟာဝစီကံများတယ်မေတ္တာဘာကံများလဲဝစီကံနေကြီးများတယ်ဘုရဝေလတော်ရမြိုင်ခွင်6နှစ်ပတ်လုံးကျင့်သုံးအရှင်အာကုန်ခံလို့ညွန်းနှွယုံညင်ပင်မရေဝကြွေးပဲကြောင့်ထင်ကတ္တဗဘုရားထင်ရှားပွင့်သောသောတိပါဠနာမအကျော်ပုံနှံမန္တေနှုတ်မြအဘောဝစီပြင်းရှင်ဝိဘတော်စလာလိုက်တဲ့နံပါတ်1ဝိဘတော်ကဝစီကံကနေစလိုက်တာတောက်လျှောက်တခါတဲ့ဝစီကံကြီးဒေဝရကြောင်ပေါင်းစင်တဲ့အခါမှာအဲ့ဒီမှာကြောက်တုံးတဲ့ညီကိုတတ်ခဲ့တဲ့ကံဒါကတော့ကာယကံဒီတော့ပရိသတ်ရေပါဇတ်မဆောင်စည်းခဲ့တာဘာမဆောင်စည်းခဲ့တာလဲအေးပါဇတ်ဆိုတာဘုရားတို့ပြည်သားသုံးတတ်ရင်ကုသိုလ်တွေအများကြီးရနိုင်သလိုအသုံးမချတတ်ရင်လည်းပဲအကုသိုလ်တွေရဲ့ထွက်ရဝင်ရတကားပေါက်ပဲတဲ့ပါဇတ်ဆိုတာမဟုတ်တာပြောဘူးလို့ထားတာမဟုတ်ဘူးပြည်သားမဟုတ်တာမပြောဘူးမသိတာမပြောဘူးမကောင်းတာမပြောဘူးပါဇတ်ဆိုအဲ့ဒါအဋ္ဌညာမဲတဲ့သူတွေကတော့မလုပ်လဲဒီပါဇတ်ကိုတက်လွဲအသုံးချနောက်ဆုံးသာသမီဆုံးမတာကအစရရင်ကြီးကြီးဆုံးမတဲ့သာသမီနဲ့ရရင်ဆိုင်ဆိုင်ဆုံးမတဲ့သာသမီနဲ့မိဘရဲ့နှုတ်ထွက်ကကိုသာသမီရှိကူးဆက်သွားတာသာသမီဆုံးမခြင်းရင်သာသမီကိုအသာခေါ်သတ္တဒိနာလာအောင်လာဖေဖေမင်းတို့ပြောကြရှိတယ်မင်းမင်းတို့ပြောကြရှိတယ်ဒီလိုလာရမှာအဲ့ဒီလိုမဟုတ်ဘူးသာသမီဆုံးမတာရှိလေ။អော်ကြီးခဲ့ကျင်းနဲ့អော်ပြီးတခါတည်းဟာဘာဟာညာဟာနဲ့အတင်းတခါတည်းဆုံးမတော့အဲ့ဒီဇရိုက်အဲ့ဒီညင်းဟာပဲကူးသွားတော့ဆိုတော့အဲ့ဒီသာသမီရှိကူးအဲ့ဒီသာသမီကမိဘဖြစ်တော့လည်းပဲသူသာသမီတွေဆုံးမတော့ဒီပုံစံတိုင်းသွားတာ။တရားမလို့မိမိဆရာတပည့်မိဘနဲ့သာသမီဆုံးမတဲ့အခါမှာဘေးတိုက်ရင်ကျေးဖို့အရေးကြီးတယ်ပါကြည့်ဖို့ရည်ကြည့်လေလောကမှာပြောနေတဲ့အခါရှိပါတယ်ဟဲ့ဘယ်ကမိမဆုံးမဖမဆုံးမသာသမီတွေလဲလောကပြောတဲ့အခါဘယ်ကမိမဆုံးမဖမဆုံးမသာသမီတွေလဲဆိုတော့ဘုန်းကြီးတို့မိဘတွေရဲ့ဆုံးမမှုမခံရတဲ့သာသမီများဟာနံပါတ်1အဖေမဆုံးမရင်ကိုကျန်းတယ်တဲ့အဖေမဆုံးမရင်အမေမဆုံးမရင်နှုတ်ကြမ်းနေတယ်အမေမဆုံးမရင်ဘာလဲလဲနှုတ်ကြမ်းနေကိုရောနှုတ်ကောကြမ်းရင်မိမဆုံးမဖမဆုံးမအဖေရဲ့အုပ်ချုပ်မှုအဖေရဲ့ဆိုးဆိုးမမှုအောက်မှာမနေရတဲ့သားသမီးကထက်ကနေသူချမှာပဲလက်သိမ့်မြန်လာပဲလက်မြန်ချေမြန်လက်ကျန်းချေကျန်းခဏခဏထောင်းတဲ့ချုပ်တဲ့ရောက်တတ်တယ်အဲ့ဒါအဖေမဆုံးမတော့အမေဆုံးမခြင်းကိုမခံရတဲ့သားသမီးတွေကနှုတ်ထွက်ကြမ်းနေတဲ့ဘာကြမ်းနေတယ်လဲအဲအဲ့ဒါကိုဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတို့မှတ်ထားဟဲ့မိမဆုံးမဖမဆုံးမသာသမီဆိုတာဘာပြောတာတုံးဆိုကိုအမူယာနဲ့နှုတ်မူယာကြည့်ပြီးတော့ကိုရောနှုတ်ကောမရင်ကြည့်ဘူးဆိုရင်အဲ့ဒါမိမဆုံးမဖမဆုံးမသာသမီပဲအဲ့တော့ဆုံးမတဲ့မိဘများကလည်းကိုသာသမီကိုဆုံးမရင်ရင်ကြည့်ကြည့်ဆုံးမဆရာများကလည်းကိုတစ်ဘက်ကိုဆုံးမရင်ရင်ကြည့်ကြည့်ဆုံးမရင်ကြည့်ကြည့်မဆုံးမဘဲနဲ့နှုတ်ထွက်ကြမ်းရင်အဲ့ဒီကြမ်းတဲ့နှုတ်ဟာသာသမီရှိကိုတဆင့်ကူးသွားရောအဲ့ဒီသာသမီကလည်းသူသာသမီပြန်ရတဲ့အခါမှာအဲ့ဒီတိုင်းပဲအမေတို့တို့ကဆုံးမသလိုပဲကြမ်းကြမ်းနဲ့နဲ့ပဲဆုံးမတယ်။ရင်ကြည့်ကြည့်တိမ်တိမ်မွေ့မွေ့နဲ့အကျိုးနဲ့အကြောင်းနဲ့အဆိုးနဲ့အကောင်းနဲ့နားလည်အောင်အကုသိုလ်ဘယ်လိုရှိတယ်ကုသိုလ်ဘယ်လိုရှိတယ်ဒီလိုပြောဆိုပြီးတော့ဆုံးမရင်အဲ့ဒါမိဘရဲ့အမွေဟာသာသမီရှိကိုအဲ့ဒီတိုင်းပါသွားတယ်လို့ကဲရှိစေတော့အဲ့တော့ဘုန်းကြီးတို့ပြောချင်တာကဒီနေရာမှာနှုတ်မဆောင်စည်းတာဘာမဆောင်စည်းတာလဲအေးဒါကြောင့်မလို့ဘုန်းကြီးတို့ပြင်တာပေါင်းတော်ကောင်းတို့ဒီပါဇတ်နဲ့ပတ်သက်ပြီးတော့ဒီနှုတ်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မြန်မာသကဝန်ဒီမှာလည်းရှိပါတယ်နှုတ်လွန်ရင်နှုတ်မရကြမ်းကြွန်ရင်နှုတ်ရဆိုတာကမကြဘူးလားပြင်တာဒီဝစီကံနဲ့ပတ်သက်ပြီးတော့သကပုံတွေကအများကြီးရှိတယ်နောက်တကဘာလဲပြောတာရှိပါသေးတယ်ပါဇက်ကဖယားဖယားလက်ကကာယကာယဆိုတာပါဇက်ကဖယားဖယားဆိုတာဒါဝစီကံပဲဘာလဲမရေးတယ်အဲနှုတ်ကိုနှုတ်နဲ့ပတ်သက်တဲ့သကပုံပဲပါဇက်ကတော့ဖယားကြောင့်တရားကြောင့်နေပြောလိုက်တာစုံနေတာပဲလက်ကလို့တော့တခုမှမဟုတ်ဘူးဒါပါဇက်ကဖယားဖယားလက်ကကာယကာယ
Now the good she did it, but you know about the video. Zagazaga, Piobamia, Zagadega, Sadibia. Majavu Ladario. Bazane, but the dead, Zagaboni, Miyaji, she get it, Bonito, Yamamune, Bema. Edo Bonito be the bound to the Gondo Danae, Wazikaha, Agudo Mashi on Tayame. ပါဇတ်ဆိုတာအကုသိုလ်တို့ရဲ့ဝေမောက်ထပ်ပေါက်မဖြစ်เสียရဘူးပါဇတ်ဆိုတာကုသိုလ်တို့ရဲ့ဝေမောက်ထပ်ပေါက်ပဲဖြစ်ရမယ်လို့အဲ့ဒီလိုအသိညာမရှိခဲ့တော့ဘုန်းကြီးတို့ဘုရားလောင်းတော်ကြီးအဲ့ဒါဘုဒ္ဓဘုရားရှင်ကိုရောမြတ်သာသနာတော်မှာရဟန္တာငါးတွေဆွမ်းစမ်းနေတာကြုံတော့အဲ့ဒါသွားကြည့်ပြီးတော့ကိုရောဒီအကောင်းနဲ့မတန်ဘူးမရောဆွမ်းအညံ့ဆန်း အဲ့ဒါတွေကကိုရောတို့ဖုံးမေးကြပြီတော့လို့အဲ့ဒီလိုပြောခဲ့တဲ့ကံဟာဒေနကမ္မဝိပါကေနဒေနကမ္မဝိပါကေနဒေမတံခါတိတံယဝနိမန္တိတော်ပြမနေနာဝေရင်ဇာယံဝသိန်းတရာဘေကဝေယဟံတော်မြတ်အိုရှင်သားတို့ဒေနကမ္မဝိပါကေနထိုအကုသိုလ်ကံရဲ့အကျိုးကြံအကျဉ်းကြောင့် เตมาตาวาฤนตุลละปะลงเยวนมูยอขอเดสวัญญังโกคาริตังสะกะยะลิมิยะเมเนนะเวเรสระปุญนาจิตินิมันติตอปิ่บเผ่อัตติภิเสยเวดะระโทอะคะไนเวเรสายังเวเรตระปีนายิอังฆะพะยาติวะไถเนกะยะภาเปมิตะกาโลภะกะวะโพโนชอกสุอองลันทุภิเสตอมุโล ဘုရားရှင်ကိုရောမြတ်ကအဝဇာကရုဏာရှင်သာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းသံဃာတော်တို့ကိုဆွမ်းချမ်းစာလို့ပြောခဲ့တဲ့ဝစီကံနဲ့အဲ့ဒီဘုရားကမနေလို့တဲ့ငရဲသွား ငရဲကလွတ်လာဖြစ်လျာဘဝတိုင်းဘဝတိုင်းမှာဘုန်းကြီးတို့ဘုရားလောင်းတော်ကြီးဆံကောင်းခင်းကောင်းတခါမှမစားရဘူးတဲ့ဆံဆိုလဲညံပေအနတ်တွေထွက်နေတဲ့ဆံတွေဆံချမ်းကြီးတွေသကွဲတွေရောတဲ့ဆံတွေမှဲ့ဆွဲတွေရောနေတဲ့ဆံတွေဟိုလေကြောင်းတွေကိုဝင်သွားရင်လဲကြမ်းလိုက်တာမပြောပါနဲ့တော့အဲ့ဒီလိုကြမ်းကြမ်းတန်းတန်းဆံနေနဲ့ပဲ စားပြီးတော့ကျင်လီပြီးတော့လာလိုက်တာအဲ့ဒီကံကမကုန်ဘူးဖရာလည်းဖြစ်လည်းဖြစ်ကိုလိုက်ပြီးအကျိုးပြန်ပေးပြန်တယ်အကျိုးပေးတယ်ဆိုတာကလည်းပဲဒါကနောက်ဆုံးဘဝဆိုတော့မပေးလို့လည်းမရတော့ဘူးဆိုတော့လိုက်ပြီးအကျိုးပေးလိုက်ပြီးအကျိုးပေးတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ဒီဓာတ္တမဝိဘက်တော်ဆယ်ကုမြတ်ဝိဘက်တော်ကိုဘုရားရှင်ကိုရောမြတ် ဘယ်မှာခံရတော့ဆိုရင်ဘုန်းကြီးတို့ပြေးတတ်ရေဝေရင်စရာပြီမှာဘယ်ပြီးမှာတဲ့လဲအဲ့ဒီတော့မြတ်စွာဘုရားဘနဝါရှိပြီတော့ဆိုရင်75မြောက်သွားပြီဘုရားဖြစ်တော်မူပြီလို့75မြောက်ဆိုတော့36ငါးဘုရားဖြစ် 야သောဘုရားရှင်ကိုရောမြတ်အဲ့ဒီ71မြောက်ကိုဗမာဝါဆိုတော့လို့ဆိုတဲ့ခါကျတော့ဧကနာလဆိုတဲ့ပုံနာရွာမှာမြတ်စွာဘုရားဝါဆိုတဲ့71မြောက်ကိုအဲ့ဒီဧကနာလပုံနာရွာမှာဘုရားရှင်ကိုရောမြတ်71မြောက်ဝါဆိုပြီးတဲ့ခါကျတော့တရင်ဝါလကျွတ်တော့ဘုရားကပဲကြွတော့လို့ဆိုတော့ဝေရင်စာပြီကိုကြွ ဝေရင်သာပြီရောက်တဲ့အခါကျတော့နလီရုလို့အမိရတဲ့ဘလူသိန်းသားတဲ့တမာပင်ကြီးဘလူအုပ်ဆိုးတဲ့တမာပင်ကြီးအဲ့ဒီတမာပင်ကြီးအောက်မှာမြတ်စွာဘုရားနဲ့တကွသင်္ကန်း900တရင်သုံးတရင်သုံးတော့ဘုရားရှင်ကိုရောမြတ်ဧကနာလပုံနာယွာကနေပြီးတော့ဝေရင်သာပြီးကိုကြွလာတဲ့ဆိုတဲ့တရင်ကိုဘသူကကြားတော့လို့ဆိုတော့ဘုရားတိုက်ဝေရင်သာပုံနာကြီးကကြားတယ် ဝေရင်သာပုံနာကြီးကကြားတဲ့အခါကျတော့ဂိုင်းမြတ်စွာဘုရားတော့နလီရုလို့အမိရတဲ့ဘလူပိုင်တဲ့တမာပင်ရင်းမှာသင်္ကန်း900နဲ့ရောက်နေပြီပြောတယ်။ငါဒီဘုရားသွားတွေ့အောင်မယ်။သွားတွေ့အောင်မှာဘုရားကသွားဖူးမှာမဟုတ်ဘူး။ဝေရင်သာပုံနာကဘာဖြစ်လို့တုံးလို့ဆိုတဲ့အခါကျတော့ဒီပုံနာကြီးကဘုရားကိုမကျင်တတ်ချက်တည်းရှိတယ်။
ญาติสวาพญาเนี่ยตะเถิงโกจ้าเด้กะดีปุญนาจีกะพญาโกไม่เจ็ดนัดตะรีตลอดแม้ๆชื่อตูก็อัตตะก็เลยจี้เด้คาจ้ะတော့พญาชีโกตูไม่ต้อนได้ไม่เจ็ดนัดตะรีโกพญาโกပြောเจินน่ะซูเจินน่ะเลญงงงเอาทูบีပြောมาพญาโกอตอเวเมียสวาพญาเนี่ยติงงางาอย่าเวรินทาမျိုးเวรินทาปีนะเลรุอมีชื่อเนี่ยตะมาเป็นยောက်ลาบีงาตั้วပြီးတော့ไอ้นี่พญาตั้วတွေ့อ้อมเลยဆိုပြီးတော့ไอ้น่ะเมียสวาพญาจีไอ้นี่ ပုံနာကြီးရောက်လာကပုံနာဦးကြီးရောက်လာပြီတဲ့ခါကျတော့အဲ့ဒါမြတ်စွာဘုရားကိုပြောတယ်အိုးအရှင်ဂေါတမာကျွန်ုပ်ပြောတဲ့အကြဘူးတယ်အရှင်ရဲ့တည်င်းတွေကိုအရှင်ဂေါတမာဟာကိုယ့်ထဲအသက်ကြီးတဲ့သူတွေကိုရှေ့မီနောက်မီပုဂ္ဂိုလ်ကြီးတွေပေါ့အဲ့ဒီလိုပုဂ္ဂိုလ်ကြီးတွေကိုရှင်ဂေါတမာဟာရှင်ဂေါတမာထံကိုရောက်လာရင် ရှင်းလဲမရှိခိုးဘူးခရီးလဲမကြိုဘူးနေရာလဲမပေးဘူးဒီတဲ့တဲ့တပည့်တော်ကြားတာကြာပြီအဲ့တော့ကိုတော်ဟုတ်သလားအဲ့ဒီတဲ့ဟာဒီလိုလှုပ်တာပဲကောင်းမလဲကိုတော်ကြီးတော်အသက်လေး40ကျော်ရှိသေးတယ်ကိုတော်တဲ့အသက်ကြီးတဲ့ပုံသားကြီးတွေကိုတော်တဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေရောက်လာရင်ကိုတော်တို့တာကင်ဝင်မင်းမျိုးတွေရေထုံသားဆင်လာရ ကိုယ်တော်ထပြီးတော့ကြိုပါလားထပြီးတော့နေရာပေးပါလားကတော့ပါလားရှစ်ခိုးပါလားကိုတော်ခရီးလဲမကြိုဘူးရှစ်လဲမရှစ်ခိုးဘူးနေရာလဲမပေးဘူးဆိုတော့ကိုတော်ဘာလုပ်တာလဲကိုတော်အလုပ်ကကိုတော်သူများတွေတော့တရားဟောနေတဲ့ဂါရဝေါသနိဝါဒေါသအာမဂါရဝတရားနိဝါဒတရားထားရမယ်လို့ပြောတယ်ကိုတော်ကြတော့ဘာဖြစ်လို့အဲ့ဒီလိုကိုတော်တဲ့သက်ကြီးတဲ့ပုဂ္ဂိုလ်တွေလာတာဟုတ် ကိုယ်တော်ခရီးဦးမကြိုးစို့မရှိခိုးနေရာမပေးဘဲနဲ့ကိုယ်တော်လုံးနေတာလေပြောဆိုပြီးတော့ပုံနာကဘုန်းကြီးတို့ဘုရားတရားမြတ်စွာဘုရားကိုရံသွားတွေ့တာအဲ့ဒီမှာရံသွားတွေ့တဲ့အခါကျတော့မြတ်စွာဘုရားကအိုပုံနာကြီးဒီလောကမှာလေငါရှိခိုးထိုက်တဲ့ပုဂ္ဂိုလ်ခရီးဦးကြိုးထိုက်တဲ့ပုဂ္ဂိုလ်နေရာထိုင်ခင်းငါကိုယ်တိုင်ထပြီးတော့ခင်းမေးထိုက်တဲ့ပုဂ္ဂိုလ် လူနာပြမတရားမှမရှိဘူးတကယ်လို့များငါကရှစ်ခိုးလိုက်မယ်ဆိုရင်ငါကခရီးဦးကြိုးစို့လိုက်မယ်ဆိုရင်ငါကအဲ့ဒီပုံနာကိုနေရာထိုင်ခင်းပေးလိုက်မယ်ဆိုရင်အဲ့ဒီလူရဲ့ဥကောင်းကမီးတောက်လောင်ပြီးတော့မြေကိုပြတ်ကျွေပြီးတော့ကြသွားလိမ့်မယ်တဲ့ ဘာဖြစ်လို့တော့ဆိုတော့ဘုန်းကြီးတို့ဘုရားတိုင်မြတ်စွာဘုရားကဂုံကြီးလို့ဘာကြီးလို့လဲအဲ့တော့ဘုန်းကြီးတို့ဘုရားနှစ်မျိုးမှတ်တာဂုဏဝုဒ္ဓိဝရဝုဒ္ဓိဘာတယ်လဲပြောကြည့်ပါဂုဏဝုဒ္ဓိဆိုတာဂုံကြီးတာဂုဏဝုဒ္ဓိဆိုတာဘာကြီးတာဝရဝုဒ္ဓိဆိုတာအသက်ကြီးတာဝရဝုဒ္ဓိဆိုတာဘာလဲ အဲ့တော့ဂုံကြီးတဲ့ပုဂ္ဂိုလ်နဲ့အသက်ကြီးတဲ့ပုဂ္ဂိုလ်နှစ်မျိုးရှင်းလာရင်ဂုံကြီးတဲ့ပုဂ္ဂိုလ်ကမြတ်တယ်တဲ့။ဘာဖြစ်တဲ့ပုဂ္ဂိုလ်ကမြတ်လဲ။ဘုန်းကြီးတို့ကြောက်မှရှိနေတဲ့ဦးစင်းနေကိုရင်နေဘုန်းကြီးတို့လည်းတူတူပဲအခုတက္ကသိုလ်မတွေဘုန်းကြီးတို့လည်းအသက်ကြီးတဲ့ပုဂ္ဂိုလ်တွေများကြီးပါနေတယ်မှာ60 90 50ဒီပုဂ္ဂိုလ်တွေကဘာဖြစ်လို့ကိုယ်သ
ကရောလိုက်တာအသင်ငယ်တဲ့ပုဂ္ဂိုလ်ကသတိတဲ့ပုဂ္ဂိုလ်ကဘာဖြစ်လို့ကရောတာတော့ဒါပုံနာကြီးကဒီလိုကြည့်ပုံနာဒီလိုမေးမှတာပဲကိုရောတို့လေတကားတို့လေငယ်တာပဲဒီကိုရောငယ်ငယ်ရှိသေးတာဘာလို့ဥစ္စာနေတာတို့လို့ဆိုရင်ဘုန်းတို့ပြေးတိုင်းခုနာဝုတ်တိဘာလဲပြေးတာကုံကြီးလို့ကရောတာဘာဖြစ်လို့ကရောတာလဲအေးကုံရှိလို့ကရောတာ ဒီတော့မြတ်စွာဘုရားတတ်တော်၄၀ကျော်ကျော်ရှိသေးတာပဲအရွယ်ငယ်အရွယ်ကောင်းမဲ့၄၀ကျော်ဆိုတာအဲ့ဒါကိုဘုံနာကနားမလဲပဲနဲ့ဘုရားရံသွားတွေ့တာကိုရောရှိရောက်လာတဲ့ပုဂ္ဂိုလ်တွေကိုရောဘာဖြစ်လို့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုကိုရောငါးဆယ်၆၀ခုနှစ်ဆယ်၈၀ပုံနာဦးတွေကိုရောထံလာသားပဲကိုရောဘာဖြစ်လို့ထမကရောလဲကိုရောဘာဖြစ်လို့ခရီးဦးမကြိုးစို့လဲဘာလို့နေရာမပေးလဲကိုရော
င်ပုဂ္ဂိုလ်တယောက်မှမရှိဘူးငါကတော့လိုက်ရင်လည်းအကုန်လုံးကောင်းပြီးလောက်ပြီးတော့ပြတ်ကြပြီးမြေကျသွားလိမ့်မယ်ဒါကြောင့်ငါဘုရားမကတော့တာလို့ဘုရားရှင်ကိုရောမြတ်ကအဲ့ဒီမှာမိန်တော်မူပါတယ်
أي ويرد أبوناجي ها بيرو بيداي بينيا ميرة بوجورة ما بوجورة لا بينيا ميرة بوجو بيدا دوجا مودني بينيا نيا مشيبو بوجو دا جامي مشيبو با إلى لوكا ما جيزون بوجو ما بيا بيلو بيونا وتوسو وما باو أكا بوجلا كنا ووتي غمجيدة أمي أسوم بوجولو بيونا غو دوما باوفين الشيخو تبيرو مياسوام بياغو سوسويتين سيميو سوسويتين شيميو بنميو لن بيدا سوسويتين شيميو دو بيو بياغو لنيو مانو تو كاتاو بيرو بياغو دو سوسويتا مياسا بياغا لتاكو جيم بيام يام ميرو بشير ارو ديني اما شيميو لنو بيو ميزوين بيرو بيدا اچين درو جيو آم ارو بني နှမျိုးကိုပဲပြောမယ်အားလုံးတော့အတူတူပါပဲအဲ့တော့နှမျိုးကဘာပြောမတုံးလို့ဆိုတဲ့အခါကျတော့ပုံနာကြီးကရှင်ဦးစွာမြတ်စွာဘုရားကိုဗာမိန်တော်မူတုံးလို့ဆိုတော့အရှင်ဂေါရမအရဟံကင်းတဲ့သူဖြစ်တယ်အရဟံကင်းတဲ့သူတဲ့ဘာလဲလဲပြေးတတ်ရဲ့ရှင်ဂေါရမကအရဟံကင်းတဲ့သူဖြစ်တယ် သူပြောလို့တာကလောကမှာကိုယ့်ထက်အကျက်တက်ကြီးတဲ့ပုဂ္ဂိုလ်တယောက်ယောက်လာရင်ရှစ်ခိုးခြင်းခရီးဦးကြိုးဆိုခြင်းနေရာထိုင်ခြင်းပေးခြင်းတွေကိုတာမက်ခီအရသာတဲ့ဘာတယ်လဲပြင်းတာရဲ့အဲ့တော့ဘုန်းကြီးတို့သာသနာနဲ့ပဲပြောပြရသေးတော့ဘုန်းကြီးတို့ကျောင်းလိုက်သေးကိုအာဂန္ဓုဆရာတော်ဘာကြွလာတယ်ဆိုရင်ဘုန်းကြီးတို့ထုံနှံစင်လာအရာဆင်းကြိုရတယ်ဘာလို့ရလဲပြင်းတာ ခရီးဦးကြိုးဆိုခြင်းနေရာထိုင်ခြင်းပေးခြင်းဘုန်းကြီးတို့ဝတ္တရားတွေရှိတယ်ခရီးဦးကြိုးဆိုရတယ်ဒါဆရာတော်မြတ်ကြွပါဗျာကြွပါဗျာအာဂန္ဓုဆရာတော်ကြွလာတာကိုကကျောင်းထဲမှာမိမကြီးထိုင်နေလို့မဖြစ်ဘူးထွက်ကြွရတယ်လူတလေးကတော့တိတ်မရှိဘူးဘုန်းကြီးတို့ဝဏီးမှာလည်းပဲတရားရှင်ကိုရောမြတ်ကဟောသုဒ္ဓတ္တခန္ဓာကဝို့မှာအာဂန္ဓုကမထေကြီးမြတ်ကြွလာခြင်းခရီးဦးကြိုးဆိုခြင်းနေရာထိုင
အကနုမထေကြီးကြွားလာတာနဲ့သွားပြီးတော့လက်ဟုတ်ရှိမို့ရှုပ်ကောပြီးတော့ကျိုးစုံရတယ်ကျိုးစုံပြီးတော့ကျောင်းထဲကိုပင့်လာနေရာထိုင်ခင်းခင်းမေးရတယ်နေရာထိုင်ခင်းခင်းမေးပြီးတော့အဲ့ဒီခြားတော်ကြီးကိုတောက်တော်ကြီးတုံးတော်ကြီးတွေကတ်ရတယ်ရှိတဲ့ချိုးပွဲပါညာသူ့အချိန်နဲ့အခါနဲ့ကြည့်ပြီးတော့ကတ်ရတယ်အဲ့ဒီလိုလှုပ်တာဘုန်းကြီးတို့စာပေနဲ့ပြောရင်တာမက်ကြီးညညွတ်တာဘာလဲပြေးတိ
ကိုယ်တော်မြတ်ရဲ့ရှိတာအဲ့ဒီလိုပြုစုခြင်းကိုခံရတဲ့မထေကြီးကသာသနာတော်မှာတပါးနဲ့တပါးညီညီညွတ်ညွတ်နေရတာအရာသာမရှိဘူးလားဘုရားအေးအဲ့ဒါကိုပြောတာရှင်ဂေါတမကဒီလိုမလုပ်ဘူးဒါကြောင့်မလို့ရှင်မယားကအရာသာကင်းတဲ့သူမကင်းတဲ့သူတည်းလေ အရသာကင်းတဲ့သူရှင်မယားမှာတာမဲကြီးရသာလည်းမရှိဘူးကိုရောလက်ကားပဲကိုရောအဲ့လိုပြောတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကဝေဒင်သာပုံနာကြီးနှလုံးစိတ်ဝမ်းနူးညံ့လာစေဖို့လို့ဆိုပြီးတော့ခွင်တို့ပြေးတိုက်စမ်းခြင်းပဲအဖြစ်ကိုမပေးဘဲနဲ့တခြားနီလန်းနဲ့အရသာကင်းသောသဘောရှိတဲ့သူဆိုတဲ့စကားကိုပြန်လည်ပြီးတော့ဘုရားရှင်ကိုရောမြတ်ကဖြစ်ပါတယ် ဘုပ္ပနာကြီးငါဖရာကိုအရာသာကင်းတဲ့သဘောရှိသူလို့ပြောမယ်ဆိုရင်လည်းပဲပြောပါပြောလို့ရပါတယ်ဘာဖြစ်လို့လဲလို့ဆိုတဲ့အခါကျတော့ငါဖရာသည်ရူပါယုံတတ္တာယုံကန္နာယုံရာသာယုံဖုဒ္ဓဘာယုံလို့ခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားတွေမှာတာယာခြင်းအရာသာကိုပဲပြီးပြီဒီသဘောမျိုးနဲ့ပြောမယ်ဆိုရင်တော့ပြောပေါ့ တခြားရည်ရွယ်ခြင်းနဲ့ပြောမယ်ဆိုရင်တော့ဖြင့်သင်ပြောတဲ့ရည်ရွယ်ချက်ငါဘုရားမှာလုံးဝမရှိဘူးခွင်တို့ဘုရားဘလောက်ပညာဉာဏ်ကြီးမားတော့ဆိုတာကိုခွင်တို့ပြေသာတေချာစဉ်းစားကြည့်မေးခွန်းကိုပြန်ဖြေတဲ့နေရာမှာဘုဗ္ဗနာကြီးပြောတဲ့စကားကဘာပြောလဲဘုရားကိုအရာသာကင်းတဲ့သူဒီလိုပြောတာမြတ်စွာဘုရားကဟုတ်ပြီဘုဗ္ဗနာကြီး သင်ပြောတဲ့အရာသာကင်းတဲ့သူလို့ပြောခြင်းလဲပြောပေါ့ငါဘုရားဒီရူပါယုံတတ္တာယုံခန္ဓာယုံရာသာယုံဖုဒ္ဓဘာယုံလို့ခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားတွေမှာတာယာခြင်းလို့ခေါ်တဲ့အရာသာကိုငါဘုရားပယ်ပြီးပြီ
دجاو مولو ايري لو بيو مي سوين نو تين بيو دي سغا ها ماما دي دا بي مي لو تچا يي وي جيه نه ngا كو بيو مي سوين نو بي تين بيو دي يي وي جيه ngا بيا ما لو وا ما شي بو بون نا بيو دي يي وي جيه كا دي يي وي جيه مو هو بيي تا يي ميا سوا بيا كا لو جي دي كو ايو تين ما بي دا ما غرو دا بو بي تو كا بيو ني دا يي وي جيه چين تو يي لا بيي تا ما تي بو بيا بيو دا كا اي لو مو روبايون تاتايون غانايون راتايون خوتابايون ايون 5 با كامغون ديا ايا دا nga bya kin twa bi ادي لو بيو يين نو بيو بو بوار يا دي دي اي لو مان بو بي نه تشا ييوي جي نه بيو يين نو تين بيو نه ييوي جي nga bya ma لو وا ما شي بو لو بيا كا شي دي ما چين نه بو ناو تكا تاش بيو دي دي زغا بي ادي لو زغا تو يا بو لي بوين لو بيتا ادي بي جي اتو بو زغا ٹھو چين نو ما تو بو بو ادي بي جي اتو شي ميو بنه ميو لا ان ناو سون 2 ميو بوين بيو مي شين غورما ها نا يوا بدي تان دي ما كين نه تو نا يوا بدي تان دي ما كين نه تو بي غا كين نه تو ده ل اي تني بيو لو شين بيا شين غورما دي نا بي ياو جاو اجين غاو دي كو ما جين مو لو دلو بيو دا يوي جيك غا اتت جي تو دي كو يو تي جين كيو جو زو جين غا نا بي ياو جاو كو تو كاو مو بي အဲ့ဒီတော့ရှင်ဂေါတမကအသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုယုံသေးလည်းမပေးဘူးမရှိလည်းမရှိခိုးဘူးနေရာထိုင်ခြင်းလည်းမပေးဘူးဆိုရင်ရှင်ဘုရားကနာပြီမရောက်နိုင်ဘူးသူကမြတ်စွာဘုရားကိုဒီရွယ်ချက်နဲ့ပြောတာအဲ့တော့မြတ်စွာဘုရားရှင်ဂေါတမကဥပုံနာကြီးငါဘုရားရှင်ဒီပရိသန္တေနေခြင်းကင်းပြီးသောပုဂ္ဂိုလ်ဖြစ်တယ်ဘုရားဟာဘုန်းကြီးတို့ပြေးတဲ့ဒီဘဝကနောက်ဆုံးပဲဒီဘဝပြိဋိဘံဆက်မိပြီဆိုရင်ဘုရားရှင်ကိုရောမြတ်ကနောက်ထပ်ဘဝပြိဋ္ဌာန်နေနေနေသေးရလို့သေးလားအေးအဲ့ဒါကြောင့်မလို့ငါဘုရားကနိုင်ရပြိဋ္ဌာန်နေမှခင်းနေဆိုရင်လည်းပဲမှတ်မှားတယ်နောက်ဘဝငါပြိဋ္ဌာန်နေနေသေးရမရှိတော့ဘူးဒါပေမဲ့လို့တော့တရားကြီးရွယ်ချက်နဲ့ပြောရင်တော့မဟုတ်ဘူးဘုရားရှင်ကိုရောမြတ်ကအဲ့ဒီလိုနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ဒီပုံနာကြီးကိုဘုန်းကြီးတို့ပြေးတိုက်သူဆဲရဲချင်းသူဆွဆွဲချင်းရှစ်မျိုးတို့ကိုဘုရားရှင်ကိုရောမြတ်ဒီတခုချင်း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 အဲ့ဒါဒေသနာတော်နဲ့ရှင်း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 ပြီးတော့အဲ့ဒီလိုပြောသွားလိုက်တာတဖြည်းဖြည်းနဲ့ပုံနာကြီးဘယ်နဲ့ဖြစ်လာလဲနူးညံ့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 နှလုံးစိတ်တွေတဖြည်းဖြည်းနဲ့နူးညံ့သိမ်မွေးပြီးတော့လာပြီးတော့အဲ့ဒီမှာကိုရောစိတ်ပါပိဋိပန္တတိတရားတွေဖြည့်ပြီးတော့နောက်ဆုံးပုံနာစိတ်ထဲဝရင်စာပုံနာကြီးစိတ်ထဲဘယ်နဲ့ဖြစ်သွားတော့ဆိုတော့အဲ့ဒါမြတ်စွာဘုရားဟာအရိယာသအာရှင်အကြီးမြတ်ဆုံးပုဂ္ဂိုလ်ကြီးပါလားငါပြမမိပြီလို့ဆိုပြီးတော့ဘုန်းကြီးတို့ပြေးတဲ့အဲ့ဒီတော့မှဝရင်စာပုံနာကြီးအမြင်မှန်ရအမြင်မှန်ရပြီးတော့ဝရင်စာပုံနာကြီးဘုရားရှင်ကိုရောမြတ်ကိုရိုသေးစွာလက်အုပ်ချီးမောရှင်ခေါ်၍ဧသာတကေဘာနုပေတံဗုဒ္ဓံတရဏံဥပေမိဧသာတကေယနေ့ကိုစာပြုရအဘယတပိတော်တိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုကိုရာဟု၏ဥပေမိမိဝဲရှိကအတိမပြုလိုက်ပါတော်တိမြတ်စွာဘုရားလောအဝစာရွှေနတော်ကြအောင်လျောက်ထားလိုက်ပါပေတော်တည်အနေကပရိယာယေနဓမ္မောပကတိတောအနေကပရိယာယေနနိဗ္ဗာန်များစွာတို့ဖြင့်ဓမ္မောတရားတို့ကိုလည်းပဲပကတိတောထင်ရှားပြတော်မူခဲ့ပါပေပြီနိဂုံစီတံဝါဥက္ကုဇေယတဲ့မှောက်ထားတဲ့ဩဃဖွေးပြလိုက်သလိုပါပဲလှမ်းပြလိုက်သလိုပါပဲလမ်းမနေတဲ့သူကိုလက်ကိုကင်ဆွဲဒီလမ်းကအမှန်ပဲလို့ပြတော်မူလိုက်သလိုပါပဲအမောင်ကြီးတဲ့မှာအန္တစခုအမောင်ကြီးတဲ့မှာသွားနေတဲ့လူတွေကိုရှင်မိတိုင်းကြီးကိုထွန်းကိုင်းပြီးတော့လမ်းပြလိုက်တယ်လို့ပါပဲရှင်ဘုရားရှင်ကိုရောမြတ်ဟာတပည့်တော်ကိုစံတော်ဝါးနဲ့သွားနေတဲ့အမောင်တွေကလမ်းပြတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်မြတ်စွာဘုရားရှင်ဘုရားဒီနေ့ကစလို့အဲ့ဒါတပည့်တော်ကိုဥပဒကာလို့မှတ်ပါဗျာလို့ဆိုပြီးတော့အဲ့ဒါမြတ်စွာဘုရားရိုသေစွာလက်အုပ်ချီးမို့ရှ िख ိုးကတော့ပုံနာအူကြီးမန်နေကြပြီးတော့မြတ်စွာဘုရားကိုလျှောက်တဲ့ရှင်မင်းကဘယ်မှမကြွပါနဲ့ဗျာဟောဒီဝေရင်စာပြီမှာပဲကိုတော့ဝါဆိုတော်မူပါတဲ့
بياغو واسوبو بينا ويرين زابونا بابونا لبيداي اي ويرين زابوناجي بياشي كورمياغو واسوبو لو توبي بينا كاجارة بياشي كورمياغا كي كما بينك اجي واسوسو لبيت دينغايا نمياء صافيا اري ويرين زابيما فينو بيداي تسات نوامياغو بياشي كورمياغ ويرين زابيما وكاتو موبا بياجين كورميا وقعدوا مودي نما في ويرين زان بيما دوبي كندرا قد بيداي نمو كومادي بيسايدي ساشاري باشاري للي ها نمو كومادي بيسايو نمو كومادي بيسايدو تنغادو دي توكا يو بي ديجاري بنفسي دونو سوري كاجارو مناكا اقوى تاوني دا ميسوى بياني دنها دو دوكو بلو دوكا بيا ملسو بيدو اقوى تاوني دا ويبا دوكا للايفو لو اچينغا لجابي مناكا لأقوى تاوني دا ميبي اري دو بينو بيداي مناكا بني لو تارو سورو اري ويرين زا بوناجين دكوا ويرين زا بيدو بيدا آلو نوكو مانا وين بوراري مانا بارل اين نبوري سورا فيالا تتكاشي وين بورانا نوشتانا نوشتانا كاجانا بلو لو تانا لا دينا دينا لو شبيرو كوزا كوزا فيني دانا دلو مهوبو بيتا سيكو نيو تانا بغو نيو تانا سيكو نيو تانا فياتي تانا يرنا دوما ميسوى فيانا تانا دودي ادى جيلمجي وللمجي وغرولا مغرو صلى ملا مانا لو تانا ويرين ابوناجي غاسا توبتي ادوانا توبتي فيانا تانا ريجينيو وواسو وبيني يوري سونا دوالي كالا لغو مجي ولد بابيلو دولو سوي ادى مانا نوشي تالو بدو نوشي تالو مانا ويمبويمينو نوشي تالو دي سون لانبو نيني تاندا بيينتاي اشيو ديگو مبويمو دي ايري دو ديني اما بوينو بيينتا باوندو رو غونو سنزا ديا شيدي شمحيا مياسوا بحيا ما تابي نيودا نيانو جنشي تابي ديلو بشمي من جانيين بحيا تيامي بحيا ما نيانو جي شدلامي شبولا بيينتاي اے بوبے نیوازا نوتنی ญาณ شیرے تامے ญุฑ ญาณ شیرے دیوان سکھو ابھیญญے نی شیرے اناگتان ตะ ญาณ တော် جی شیرے اناگت کو با ဖြစ် မယ် ဆိုတာ ဘုန်း جی တို့ ဘုရား จู่ ဟော နိုင် တယ် จู่ ပြော နိုင် တယ် အဲ့ဒါ ဘုန်း جی တို့ မြတ် စွာ ဘုရား اناگت کو با ဖြစ် မယ် ဆိုတာ จู่ ဟော သွား တာ จู่ ပြော သွား တာ တွေ ရှိ တာ ပဲ စက္က ဝုတ္တိ သုတ္တံ မှာ ဩ ဆန္ဒ တန် ကြ လို့ ရှိ ရင် တတ ဝုသာ ယုကေတု ဘိက္ခဝေ မနုသေတု إيماني راداني أندرا دا ييتان دي شنه دانجاين باريب شمي دو بحيان جو بيو دواني شنه دوري دادا ودا يوكي دو شنه دانگو لوري يوتي كيكا لاما إيماني راداني هوري ايادا دو دي أندرا دا ييتان دي كوي بيو جالي مي بلو هاري بلو يادا دي دونسو تبي توبا لغاو نوان نيدان سيغو لغاو تيلان سي لغاو مدو بياي لغاو پا نيدان تيلان لغاو لونا سا لغاو يادا چاو ميو يادا بنام ميو لين اي سنين دا جالو سين توبا دو بياي رو تيلان رو دقا يرو سيرو سارو لوما مساو لين ادي جين جاين ادا دي مشيرو بياو بي سنين دان لوري ادا دي بياو بي بياو دي سورا بوينو بي داي တပြည့်ပြည့်နဲ့ရှားသွားတာဘာဖြစ်သွားတာလဲရှားရင်ကနေပြီးပျောက်မှာရှားရင်ကနေပြီးပျောက်တယ်ဆိုတာဝုန်းတိုင်းကြီးဟိုက်ခြေလောင်းဆိုပြီးတော့တကိုးနဲ့ပျောက်တာမဟုတ်ဘူးနော်တပြည့်ပြည့်နဲ့ရှားလာမယ်ဘာဖြစ်မလဲမရေးတတ်ရင်ရှားလာရင်ကနေပြီးတော့တပြည့်ပြည့်နဲ့နောက်တော့ဝယ်မစားနိုင်တော့ပျောက်ဖို့ရှားရင်ကနေပျောက်မယ်တဲ့လောကမှာပြောတဲ့စကားရှိတယ်ဟိုက်ရှားပါတဲ့ဘာလဲမရေးတတ်ရင် မကြဘူးလားအရှာပါအရှာပါဆိုတော့ဘာလဲဟိုက်ရှာပါဟာရှာနောက်တော့ပါပြီးတော့ပြောက်ရောဟုတ်လားအဲ့ဒါတပ်ပြီးထောပါ၎င်းနဲ့နဝနိဒံရှိဦး၎င်းနဲ့တေလံစီ၎င်းနဲ့မဓုပြားရေ၎င်းနဲ့ဖဏိဒံတင်လဲတဲ့လောနံစားတဲ့ကဲခွင်တို့မရေးတာအဲ့ဒါလားကြည့်ပြီးတော့အခုအိမ်တိုင်းမှာထောပါမရှိဘူးရှိသလားမရှိဘူးထောပါအိမ်တိုင်းမသုံးတော်ဘူးမဆောင်နိုင်ဘူး ไอ้ไหนมาทอบะน่ะปะมุตุน่ะณีได้ไม่ซ้าနိုင်ဘူးบาဖြစ်လဲทอบะဈေးကြီးလို့บาဈေးကြီးလို့လဲ
Dabi Toba Lagao Nwanti Na Siu Lagao Ne Siu Sura Lebe Toba Damiu Bambe Toba Mapsi Khenbo Nadega Bale Dabi Toba Nwanti Telan Si Telan Sura Siu Biora Si Lebe Bwindu Bieda Gane Si Re Miu Miu Mapo Ula E Miebe Ziga Amin So Hode Mala Miebe Ziga Amin So Miebe Ziga Amin So Miebe Ziga Masana Imu Sura Bale Gu Sa Ongzi Bale Lebe Yeda Sa Ongzi Menega Bwindiga เตยาสกังก็ซีดิเวถ่าတော့โอ้ไอ้นี่ซีดิโนวาดวนแล้วโดวยามาเว้ยဆိုပြီးတော့အဲ့ဒါစီဘုံနေတရားစကားဝယ်ရင်ねကာကအကုန်တတ်တာအောင်ဆိုပြီးတော့เจ้าဝါတွင်စားဖို့လို့ဆိုပြီးတော့စားအောင်စီတွေဝယ်ထားတယ်ဟာတခါတယ်ဟိုဒီပြင်ရက်ကတော့ကိစ္စမကြီးဘူးဘယင်းသားရေဟိုးနှစ်တော်ပြားသူဆောင်းနေရောက်တော့အိုးထဲမှာစီတွေကခဲပြီးတော့ဘယ်လိုဖြစ်နေလဲမသိဘူးတခါတယ် ဒီဟာစီဒီဘာဖြစ်တာလဲခဲလိုက်လားခဲလိုက်လားနောက်တော့မှစဉ်းစားကြည့်တော့အော်ငါစားအောင်စီတွေဝယ်ထားလို့ဘူးအဲ့တော့ဘုန်းကြီးတို့မြေသားရဲ့အဲ့ဒီလိုမျိုးဘုန်းကြီးတို့မြေပဲစီမစားနိုင်တဲ့ခါကျတော့စားအောင်စီတွေစားမစားဘူးလားမြေသားစားအောင်စီတွေစားတဲ့ခါကျတော့နံမဲလားစားအောင်စီတွေဘယ်ကနေဘယ်လိုချက်ပြီးတော့ဘာလေးလုံးလိုက်မှမသိဘူးလေအဲ့ဒီစီတွေစားပြီးတော့ဘယ်လိုဖြစ်လာလဲအခုနှလုံးသွေးကြောကျင်
ဘုရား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 ဘု
بيني أساري شالا دا باري شالا دا لين أساري شالا دا أكو بعيدو وبيجيبو أكو ميبيدي زيجي ده كام ميبيدي مزابو قوي ساوم دي بسام بسولا ميبيدي ده نين ساوم دي سالة كاجرو يوغام شتا بابي لب يداي أي يوغام شيلا يو دا بيورا أي لو بو مشين شيدا سارو مه سينو يوم بيسوين إيرا دوبي كندرا كا سايلا ده كام لوري كا ناو كا باكا لايلا نودو يوغاندرا كا باكا لب يداي يوغا بياري توبيولا يوغا دراكا كني بنيرو يمانا شاموني سيباركو يدو توجه لالا يدو نو ponyino dedana ro ga ba pyo dong so lo dobei gandara ka ne ro gandara ka ga ai ne khu ga sat sat mu shi ba de yakhu wirin da pi ma dobei gandara ka sai pi sai de a kha ja do namat 1 tin ga ro mya asa ataw dukha yauk de da ko mya swa bi ya ma ti hu la tu ma anagatan ta ko ro ma anagatan ta nyan do ji shi da be ti yin ba phi lo mya swa bi ya wirin da pi wa so de le pyan ma la ta wathi ko pyan ma la ya de jo ko မပြန်ဘူးဘုန်းကြီးတို့ပြည်သားဝေရင်သာပြီးမပြောနဲ့ဖယားတာဝရင်သာမှာတက်ပြီးတော့ဝါတက်ဆိုလဲဒီကံကပြေးမလို့ဘူးတဲ့ဒီကံကဘာလဲပြည်သားရဲ့အေးတာဝရင်သာနတ်ပြီးကိုတက်ပြီးဖယားဝါဆိုလဲပဲဟောဒီမယောဆွမ်းမူယောဆွမ်းဘုံမေးရမယ်ကံကတော့ဘုန်းကြီးတို့ပြည်သားပါကုန်ပါတယ်လွတ်ကိုမလွတ်တာတဲ့ဒါကြောင့်လိုက်ဆိုကြည်သားမှာဝိဘယ်ရောက်ရေးကြောက်သွေးတုံးဝဲ ဖယားတော်လဲရှောင်လွဲမလွဲဖယားတော်လဲရှောင်လွဲမလွဲတွေ့ကြုံမြင်မို့တဝဲလဲလဲမလွတ်သေးဝကြွေးခလာတယ်ဝိဘယ်ရောက်ရေးကြောက်သွေးတုံးမွဲဖယားတော်လဲရှောင်လွဲမလွဲ ด้วยจုံเมมโตเวเลเลมลุติวจุยคลาเรมลุติวจุยคลาเรจินาถอดทะตนาเมขอจินาถอดทะตนาเมขอกุตุปวามุอาปุจาโนกุตุปวามุอาปุจาโน
Xiang Jin Yi Wu Jui Sin Wu Miao Jina Thao Tha Tha Na Miao Kho Kudu Pwamu Abhyu Jano Naise Nyiman Tayan Bye Cho Xiang Jin Yi Wu Jui Sin Wu Miao เออพระยาเรามาพ่อยโนเบียดาบองตัวเราเข้าโนชิกาห้องปลาลายเดาวันนี้นั้นนบีเดบิโรวาสุเลเบติกังอ่ะมันล้นไหนบูเดล้นไหนนั่นล่ะเออได้จังวิเวยเอาเย่จังตัวเดิมเวพระยาโนเลี้ยงเลยมันล้นด้วยจงเยี่ยมเดวเลเลมันล้นด้วยวิจุยขลาเดจินาทาวดาตนามโยขอกุดูปวามุอาบิวยาโน ในเส้นยิ้มมันแต่ยังเบียดชอบชาวจีนยิ้มเวจุ้ยเสมอมีอ่ะวันจุดีปามตัวเป็นเส้นเส้นเจเจเนี่ยตอนนั้นใครตัวยาบุยเอ็ดกุกุกุตรีเป้เดี๋ยวกูพยายามเชิญคนมีอ่ะการจูบเบี้ยจริงแต่ในวิพีเนี่ยด้วยเจ้ามโลพยายามเชิญคนมีอ่ะเวรินทามีว่ากันดอกมีอะไรเออทุกงานตัวเราไม่ยาว ไม่ยากหรอกแกเป็นเลือดจ่าโดนลูกสุดหรอกเอริมีอาสวาบียาแต่เรื่องตรงเนี่ยดีนั่นเลือดลูกมีชีเดตมาเป็นยี่เนี่ยดีเวรินทามีเนี่ยจามาไปดูไปยี่ได้เต้นอันนี้ตะคุชีเดเบิกาช่วยลาเดลูเดโดนลูกสุดเลยอาการจ่าหรอกอุตรามปัชชะได้ยังไงมีกงเนรีบากงเนรีเลยมีอายาวเวลูเดกงเนรีตัวก็เลยไปเวรินทามี มีนี่ลายยาวนะลายยาวเนี่ยข้าจ้าเนาะนี่เวรินทามีข้าไปดูไปยังได้โม่ติดปีโดมีอะไรอาชีพเด็ดเด็กเกี่ยวกับยังไงส่วนเป็นมากรู้มีอะไรเอ้ยลายยาวโม่ลูกเอริอุตระประทัดได้ยังไงมีกงเนรีก็เลยไปเป็นมาตัวลูกไม่ยังโม่รีก็อยู่ว่าตัวเป็นการตระกัจจิกาใช่เด็กข้าจ้าเนาะเอ็ดูตัวก็ตัวนี้จ้าส่วนตีเด็กเวรินทามี เขาอยากจะเดอะไรเด้อดูมีนี่สาบุลุสวีโดปารีเตนตัวเราสุรมยอสบะมุยอสบะเอ้ยละสบะจันนี่เตนตัวเด็กสัญญานี่เตมีโดเอ้ยอะไรกูมีนี่สาบเชนจุยอะไรมีนี่สาบุลุบัดดูสาบุลเลยไปยี่ด้ามีนี่สาบุลุเตนตัวเด็กมีจุยด้าตุลูกากองกองสาด้าเอริมยอ สวัสดีเต็มมีดตัวเดียกข้าจ้าเราตุลุสิมาเอ็ดอะไรกันสิสิเดียกข้าจ้าเราอุตระประทานได้ไงมีกงเนรีก็กูรอดีเวรินทามีเดี๋ยวเราดูไปกันตระกันใช่หรือเปล่าสอนเราอย่าบ่มบ่เนี่ยต้องจีโอเมสุบีโร่ตบไปพูนใครนะเชื่อไหมเราตบไปพูนมาอย่าตบไปเนี่ยพามุ่งบ่เอาว่าบาร์เดียกข้าจ้าเรามาไกด์ดามิโลชิงกูรอตบไปโดนมีเนี่ยกูจุ้ยเมะเทกันเนี่ยบีโร่ มีแต่เก่าเลยแต่สู้จ้ะแต่สู้จ้ะแต่สู้จ้ะไหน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 
လူလိုက်တဲ့အခါကျတော့ဘုန်းကြီးတို့ပြေးတာရလာတဲ့အခါမှာဘုန်းကြီးတို့ပြေးတာစပါးတယ်ဘာတွေလဲပြေးတာမရောစပါးတွေဆိုတော့ကိုယ်ဘယ်လိုလုပ်ကြမလဲဆန်လည်းမဟုတ်ဘူးဒီစပါးအခွန်ချုပ်ရအောင်မယ်စပါးဘာလုပ်ရမလဲပြေးတာရအခွန်ချုပ်ရအောင်မယ်အဲ့ဒီစပါးအခွန်ချုပ်ပြီးတော့တကယ်ရောက်လာပြန်လို့ရှိရင်လည်းပဲစပါးကဒီတိုင်းစားလို့ရသလားပြေးတာရအခွန်ကတော့ချုပ်လို့ရတယ်ထားပါဦးမပြန်ထောင်းထ
ကိုယ်ကနောက်ရှာရအောင်မယ်ဒါဆံပြုတ်ဆံပြုတ်တောက်တယ်ဆိုတာတော့မှဆွန့်ချက်တာကိုသာထားအောင်ဒုက္ခရောက်မယ်အဲ့တော့ဘယ်လိုလဲသာဝတိစေတဝန်လဲမဟုတ်ဘူးဝေလူဝန်လဲမဟုတ်ဘူးဟိုတမဘင်းဤနေအနီးမှာသင်္ကန်း900နေတာဘယ်ကဥတွေခွက်တွေသွားရှိမလဲအဲ့တော့ဘယ်နဲ့လောက်ကြတော့လို့ဆိုတော့ဘင်းတို့ပြေးတာရေ
ตีนกาโดดิกาไอ้นี่ตะบ้าคนนี่โกชั่วชั่วพี่แล้วไอ้นี่มาดุ้ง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 เนี่ยตะคาได้กูโดดิจอกเคยดิเนี่ยทุบบ่เปียไอ้นี่โลลงพี่แล้วไอ้นี่ซ่าหมุ้งนี่โกซ่าโกตะคาได้อหมุ้งลงเป็ดตาไอ้เย็นเนี่ยเปียพี่แล้วไอ้ดากลอกๆๆเนี่ยตะเบ็ดแท้ๆพี่ลาวมีม้อชะเลยเด้อพี่แล้วตะนะไอ้นี่โลพ้มไปเด้ไก่เมียสวาพะยาด้วยบะโลลงจักมะเลยซอรอ นี่รออานันดาก็นี่รออานันดาก็เมษวาพะยาด้วยสรแล้วไอ้นี่คุณน่ะตรงน่ะสบ้าดิอคนชอไอ้นี่สันนี่ก็ท้องท้องมีได้ครั้งจ้ะတော့ไปปาปาเลยเยซิเลปาละเยซิเลเนี่ยเสเสပြီးတဲ့ခါကျတော့အဲ့ဒါကိုဘုန်းကြီးတို့ပြည်တတ်ရေအဲ့ဒီမှာမြင်းကုန်တယ်ဒီဘုရားကိုတွေ့တော့ဂျင်းညိုနာကိုဂျီတော့မြတ်စွာဘုရားတပါးစားအဲ့မှာထောပလေးပြည်တတ် ထောပလေးလောက်လိုက်တယ်တပါးစားလေးနည်းနည်းလေးဆွေးဘူးလေးနဲ့အဲ့ဒါလေးနဲ့တခါတည်းကုဏကဆာမုတ်တင်းနဲ့နေပြီးတော့အဲ့ဒီဆာမုတ်အကျန်းနဲ့အဲ့ဒီထောပန်းနဲ့နေထားတာကိုအဲ့ဒါမြတ်စွာဘုရားသွားကရှင်မြတ်အဲ့ဒါမြန်မြန်ဖုံးပေးဖေးရဆံကကျန်းနေဖေးရဟောဒီမှာတောက်တော်ရေးဖေးရပြည်တယ်နဲ့ရေးနဲ့မျောချကိုတော့အာနန္ဒာကမြတ်စွာဘုရားကိုအဲ့ဒီလိုသွားသွားပြီးတော့ကတ်တာကတ်တဲ့အချိန်မှာ အနန္ဒာတော့မမြင်လိုက်ရဘူးနတ်တွေကနတ်ဩဇာထဲ့တယ်နတ်တွေဘာလို့လဲပရိသတ်နတ်ဩဇာထဲ့ပြီးကတ်တာနတ်တွေကအနန္ဒာဘုရားဆွံကရတာတနေ့မှစိတ်မချမ်းသာဘူးနေ့တိုင်းအနန္ဒာစိတ်ဆင်းရတယ်ဩတာကိဝင်မင်းသားဖျားသားတော်ကြီးတာကိဝင်မင်းသားဖျားရှင်ကိုတော်မြတ်ဟာကြည့်စမ်းဒီလောက်ဆန်ညာနေမြင်းစားမဲ့အစာတွေကိုစားနေရတဲ့ဘုံမင်းနေရတယ် မြတ်စွာဘုရားကလည်ဘာဖြစ်လို့များဒီဝေဒင်သာပြီးဝါဆိုလဲမသိပါဘူးဝုတ်လိုက်တာဘာလိုက်တာလဲပရိသတ်ရေအေးဝုတ်လိုက်တာဝုတ်လိုက်တာဘယ်တော့ကကံတော့ဆိုတော့ဖုဒ္ဓဘုရားရှင်ကိုရောမြတ်လက်ခဲတော်ကကံဟုတ်တယ်မလားပရိသတ်ရေအဲ့ဒီတော့ကဘာပြောခဲ့တယ်လဲမထင်မရှားမြို့သားဖြစ်တုံးရဟန်းတော်များစွန်းစားခိုက်ကြုံ ဆွန်ကျန်စားလို့ပြမဆိုးဘုံဝစီတွေ့ဝိဘက်တော်လို့ယုံဝေရင်သာတိုင်းတမိုင်းအကျော်ဝါတော့ကတ်တော်မာနနှိုးသောမူရောစွာမို့ကြံကြံတော်တော်ဖုံးပေးရရှေကပဲဝတ်တော်ဒါအနန္ဒာကမသိဘူးမသိတဲ့အခါကျတော့ဘုရားဘယ်လို့ဒီမှာဝါကတ်တယ်လဲမသိဘူးတာဝတိပြန်မို့ကောင်းနေဟိုမှာအနာတော်ဘင်းတို့ဝိသံခါတို့ကြောက်မှကြီးတွေကြောက်တကကြီးတွေရှိနေတာကောင်းကောင်းဖုံးပေးရမှာ ဒါနဲ့ဘုရားကတီးတယ်အနန္ဒာရဲ့စိတ်ကိုတီးတော်မြတ်စွာဘုရားကတနေ့ကြတော့သံဃာတွေဆွမ်းခံပြန်လာပြီးတော့ဘုန်းတော်ဘုရားတိုင်ဆုံထောင်းနေကြတာဒုံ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 နေအဲ့ဒီမှာထူးကြထောင်းကြလုံနေကြတာပေါ့လုံနေကြတဲ့အခါကျတော့မြတ်စွာဘုရားကမေတယ်ဟဲ့ချက်သားအနန္ဒာဒုံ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 နဲ့ထူးထောင်းနေကြတာကိုတော်တွေဘာလုံနေကြတာလဲမြတ်စွာဘုရားကတီးရဲ့သားနဲ့မေးတာဘာဖြစ်လို့မေးတာလဲဘုရားသ
ဒီလိုနှုံးနဲ့မာမများစွာဘုရားမြင်းကုန်တဲ့တွေဥဒ္ဒရာပရဒိုင်းကမြင်းကုန်တဲ့တွေလောင်းလိုက်တဲ့အဲ့ဒီမူရောစပါးတွေကိုအဲ့ဒါသဘကွန်ချုပ်ပြီးတော့ကိုတော်တွေခြုံနေတဲ့ဒုတုံးမတင်ပြီးတော့အဲ့ဒါသဘာဆံကိုအမုတ်လုပ်ပြီးတော့ဆုံးဖုံးပေးမယ်လို့အဲ့ဒါရေနဲ့ပြောဖုံးပေးမယ်လို့ထောင်းနေကြပါတယ်များစွာဘုရားချက်သားအနန္တာတာဓုတာဓုဘုရားရှင်ကိုတော်မြတ်ပရိသတ်ရေတာဓုသုံးရင်ခ
أسهارا كومارا ونينو جيم مشي تيكا نينيا بابيري شتارو ودمو سوانو لكنك اذا كان يبدو دمو بوبيا تروك اذا كان يبدو ينوبي تليسوان شتارو ودمو سوانو مو يوسوان شي او نينيا بي نعم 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 တန်ဃာတော်တွေကညူစုကြလိမ့်မယ်လို့ဘုရားရှင်ကိုရောမြတ်ကအိမံဩဝါဒအိဩဝါဒကတ္တဒေသနာတော်မြတ်ကိုအဝေါ်စာကောင်းစွာမဲ့သွေမိန်ကြတော်မူလိုက်ပါမေတ္တိမြင်းစာဖုံးပြီးနေတဲ့တင်္ဃာတော်တွေကိုဘုရားတာဓုခေါ်ပြီးတော့အနာဂတ်သာသနာအတွက်ပါတရားဟောတော်တယ်ဘာဟောတော်တယ်လို့ဆိုတဲ့အခါကျတော့ချက်သားတို့
من يكو سانيا نيريغو سومي دوسان ليارا نينيو جي ماشي نيرا دون دون تو بيدو دي سامو دي ينفشو بيدو فومي نيرا دباما نيدا نعم جابو منو دورو غنسي تاشيري وا منو دو جابا بيدي دو جابا بيدي منو دامو سوانغو تلي سوانغو منو ميوا سوانبي اومي قواسو بيدو مياسوا بياغا اريما تاندو اجيجي قوري تمامي ني اومي อนาคตตาธนาด้วยบ่ฮ้อไล่ตรงนั้นสุดแล้วก็จ้ะนางอภยาญญ์ก็เหมือนอนาคตตาธนาดอตะเพียๆเนี่ยตาธนาดออินอาซุบลงตาธนาดอจีมนต์ใต้ไม้ก็ยกตัวได้เฉยๆจ้ะลงชื่อเองเนี่ยตาธนามานี่จ้ะได้กูรอดิธรรมอสงพุ่มไม่ยาดาดอกมานี้เมเด้ธรรมอสงพุ่มไม่ยาดาดอกมาบาได้เลยนี้เมเด้ ธรรมอสงพุ่มไม่ยาดาดอกมานี้เมเด้ตาธรรมอสงพุ่มไม่ยาดาดอกมาบาได้เลยไม่ยกพี่แล้วเฉ็ดท้าได้ซ้อมบ่ฮู้ล่ะธรรมอสงพุ่มไม่ยาดาดอกมานี้เมเด้ตาธรรมอสงพุ่มไม่ยาดาดอกมานี้เมเด้ ธรรมอสงฆ์นี่ล่ะฮึธรรมอสงฆ์นี่ล่ะဆိုပြီးတော့အဲ့ဒီလိုကိုတော်တွေညီးညူတန်းကိုငါဘုရားရှင်ကိုတော်မြတ်ရဲ့အနာဂတ်သာသနာတော်မှာအဲ့ဒါချက်သားတို့ကြာကြာရလေအောင်မယ်မင်းတို့တော်ပြီတယ်မင်းတို့တော်ပြီတယ်ဆိုပြီးတော့အဲ့ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကအနာဂတ်သာသနာတော်အတွက်အဲ့ဒီမှာလဲပဲတန်ခါတော်တွေရဲ့စိတ်ဓာတ်ကိုကြိုပြီးတော့ခေါ်သွားတာရှိပါတယ်အဲ့တော့ဘုန်းတော်ဘုရား
င်းသာတွေကြီးဖုံးမေးနေရတာဆံမုတ်တွေရင်ထဲပြောပြီးတော့ဖုံးမေးရတာကိုပါလာတဲ့ရှင်မောက်ကလန်ကဖះကြည့်ပြီးတော့တနာတာသူကတနာတာတန်ဃာတော်တွေကြည့်ပြီးတော့တနာတာတနာတဲ့အခါကျတော့ရှင်မောက်ကလန်ကလက်ကတော့ထိုးလို့မြတ်စွာဘုရားသွားလျှောက်တယ်မြတ်စွာဘုရားတပီတော့ကြည့်ရတာစိတ်ထဲမချမ်းသာတော့ဘူးတန်ဃာတော်တွေကြည်ရတာတပီတော့စိတ်ထဲမကောင်းလိုက်တာဖရာအဲ့ဒီတော့တပီတော့ဒီလိုလုပ်ပြရစီတော့ဟဲ့ဘယ်လိုလုပ်မလဲချက်သားမောက်ကလန်တပီတော့ဒီကဘာမြေကြီးရဲ့အောက်မှာပြားရည်လို့ချုံမြိန်နဲ့မြေစီမြေဩဇာတွေရှိတယ်ဖရာအဲ့ဒီမြေစီမြေဩဇာတွေကိုတပီတော့ယူမယ်ယူပြီးတော့မြတ်စွာဘုရားနဲ့သင်္ဃာတော်တို့ကိုတပီတော့ကပ်မယ်တပီတော့သံဃာတော်တို့ကိုကျွေးပေးရသည်ဖရာတပီတော့အဲ့လိုလှုပ်ခွင့်ပေးပါမဟာပထဝီမြေကြီးကိုထက်အောက်ပြောင်းမြန်လှမ်းပြီးတော့ပရိသတ်အောက်ကမြေစီမြေဩဇာတွေယူပြီးတော့သင်္ဃာတော်နဲ့တော့ကဖရာကပ်မယ်လို့ဖရာထားလျှောက်တယ်ထားလျှောက်တဲ့အခါကျတော့မြတ်စွာဘုရားကရှင်သာမောက္ကလံမင်းကတကူအရာဣရိဒတ်ရထားတဲ့ပုဂ္ဂိုလ်ကိုကွာအဲ့တော့ကဘာမြေကြီးထအောင်လှန်လာကအရေးမကြီးဘူးဘုရားကဒီကဘာမြေကြီးပေါ်မှာနေနေတဲ့လူတွေသတ္တဝါတွေတောတွေတောင်တွေသမုဒ္ဒရာတွေအဲ့ဒါတွေမြင်ဘယ်နှသွားထားမလဲပြောဘုရားကအဲ့တော့ရှင်မောက္ကလံကပြောတယ်မြတ်စွာဘုရားတဲ့တပည့်တော်လက်ဝဲလက်ရလက်နှစ်ဖက်ရှိတယ်တပည့်တော်ရဲ့လက်တစ်ဖက်ကိုကဘာမြေကြီးတရံဖန်ဆင်းလိုက်မယ်ကတော့ပြီးတဲ့အခါကျတော့မှဟိုကဘာမြေကြီးပေါ်မှာတကယ်ရှိနေတဲ့လူတွေကိုအဲ့ဒီကဘာမြေကြီးအတုလုထားတဲ့ဘုံအကုန်လုံးတကိုးနဲ့တင်လိုက်မယ်အဲ့လိုတကိုးနဲ့တင်ပြီးတော့မှအဲ့ဒီကဘာမြေကြီးအစ်စ်ပေါ်မှာလူတဦးတယောက်မှမရှိတော့ဘူးဆိုတော့မှတပည့်တော်ကဘာမြေကြီးကိုဆောက်ထိုးလုပြီးတော့ထက်အောင်မိုးမျောပြောင်းမြန်လှန်ပြီးတော့တပည့်တော်အဲ့ဒါယူပြီးတော့ချွေးမှာပေါ့ဖရာသမောက်ကလန်ကလည်းဘလောက်တကိုးကြီးတုံးဆိုတာဘိန်းတို့ဘေးတိုက်ရင်ကြီးသားသူလက်ပေါ်မှာရှမောကလန်ကြီးရဲ့လက်ပေါ်မှာကဘာမြေကြီးအတုဖန်ဆင်းမှာဟောပုံစံတိုင်းအဲ့ဒီကလူတွေတလိမ့်ဆန်နေတော်တွေတောင်းနေအကုန်လုံးဒီဘက်ကိုရွှေ့ကဘာမြေကြီးပြောင်းပြန်လှမ်းပြီးတဲ့အခါကျတော့မြေစီမြေဩဇာတွေထုံးပြီးတဲ့အခါကဘာမြေကြီးအစ်စ်ပြန်ဖန်ဆင်းအဲ့ဒီတည်းပြန်ထဲအဲ့လိုရှမောကလန်ကလုံးမှာအဲ့ဒီလိုကျွေးမှသူကမြတ်စွာဘုရားနဲ့သင်္ဃာတို့တွေဒီမယောဆန်းကြီးမူယောဆန်းကြီးဖုံးပေးနေရတာကိုအဲ့ဒါစိတ်ကိုမချမ်းသာတာအဲ့ဒီတော့မြတ်စွာဘုရားကတားတဲ့ချက်သားမောက္ခလံသီးခံပါကွာတဲ့မင်းဒီလိုကဘာမြေကြီးရောက်ထိုးမိုးမျောလှုပ်ဖို့လို့မစင်စားနဲ့မစင်စားနဲ့ဘာဖြစ်လို့မြတ်စွာဘုရားတားတာတုံးဆိုတော့ဘုန်းတော်ပြေသားကြီးဘုရားရှင်ကိုယ်တော်မြတ်ကငတ်မော်ခေါင်းမာတဲ့ဘေးဆိုတာဒီတစ်ခါတည်းမဟုတ်ဘူးနောက်ကအကျဉ်းချင်းခါကဆိုက်လိုက်ဦးအစားငတ်မော်ခေါင်းမာတဲ့ဘေးကနောက်ကအကျဉ်းချင်းခါကတွေ့လိုက်ဦးမယ်
အဲ့တော့ငါ့မို့ခေါင်းမာတဲ့ဘေးအကျဉ်းချင်းခါကတွေ့တဲ့အချိန်မှာရှင်မောက္ကလန်လို့တကူမကြီးတဲ့ရှင်မောက္ကလန်လို့တကူဇံမရတဲ့ကိုတော်ဒီသာသနာတော်မှာရှိကြမှာပဲခုဘုရားလက်ထက်ကတော့ရှင်မောက္ကလန်ကြီးကတခါတည်းကဘာမင်းကြီးပြောင်းပြန်လာပြီးတော့တင်ငါ့မို့ခေါင်းမာတဲ့ဘေးကြီးကိုဝေဒင်းသာပြည်သူပြည်သားတွေကတင်ငါတို့တွေကမေးစည်းလာတွေလမ်းကျွေးမှုတယ်လို့ဒီရာဇဝင်ကြီးကြံနေခဲ့ရင်နောက